ကတားခရိုင်လူမှုအခြေပြုဘူဌာနကွန်မြူနတီစင်တာခမတွင်ပုံမြင်ပြောပြိုင်ပွဲကျင်းပပြုလုပ်တဲ့တွင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကတားခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဘူဌာနကွန်မြူနတီစင်တာခမ၌ပုံမြင်ပြောပြိုင်ပွဲကိုယမနေ့နာနဲ့9နာရီအချိန်ကကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်အခမ်းအနားတွင်ကတားခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါ်စောကလျာကကျောင်းသားလူငယ်များအနေဖြင့်စာကြည့်တိုက်ကိုပုံမိုအုံချကြရစေရန်လူအများရှိတွင်စကားပြောဆိုတတ်စေရန်နှုတ်မှုစွမ်းရည်တိုးတက်လာစေရန်ရှင်ပြိုင်မှုဒီသာအဓိကဗရဏကြကြောင်းသိရှိစေရန်နှင့်ဘူဒုဒ္ဒတိုးပွားစေရန်ရည်ရွယ်၍ပုံမြင်ပြောပြိုင်ပွဲပြုလုပ်ပေးရခြင်းဖြစ်ကြောင်းထို့နောက်ပြိုင်ပွဲစည်းကမ်းချက်များပြိုင်ပွဲများကိုအမှတ်ပေးမည်အမှတ်ပေးစည်းမျဉ်းစည်းကမ်းများအကြောင်းတို့ကိုရှင်းလင်းပြောကြားခဲ့ပါသည်ဆက်လက်၍ကတားမြို့ပေါ်ရှိအခြေခံပညာကျောင်းများမှမူလတန်းအဆင့်ကျောင်းသားကျောင်းသူပြိုင်ပွဲဝင်10ဦးအလဲတန်းအဆင့်ကျောင်းသားကျောင်းသူပြိုင်ပွဲဝင်6ဦးတို့ကပါဝင်ရှင်ပြိုင်ခဲ့ကြပါတယ်။အဆိုပါပြိုင်ပွဲ၌မူလာရန်အဆင့်တွင်အရက3ကြောင်း Grade 5မှမတ်ဟင်မန်ဇွန်နှင့်အလဲရန်အဆင့်တွင်အထက2ကြောင်း Grade 6မှမတ်ချစ်ခွန်းချိုတို့ကအအောင်ဆုံးပုံမြင်ပြောင်းနိုင်သူများအဖြစ်အမှတ်ပေးဒိုင်များကရွေးချယ်ပေးခဲ့ကြပြီး၎င်းတို့အားကတားခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဒေါ်စောကလျာနှင့်ကတားမြို့နယ်စာရေးဆရာတင်ဥက္ကဋ္ဌဦးဖောင်မောင်တို့ကစုများချင်းမြင့်ပေးအပ်ခဲ့ကြကြောင်းသိရပါတယ်။ဒီခုဒီတင်းကိုတော့ကတားခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်ခင်ဗျာ။